ဒီလိုလက်လက်ပို့အတွက်ဦးဆောင်တဲ့သူမရှိပဲပါတီကိုထောက်ခံနေသူတွေအချင်းချင်းချိတ်ဆက်ပြီးလှုပ်ဆောင်ခဲ့ကြပါတယ်။လက်ကူးမျိုးနဲ့အပိုင်ဖောင်ကြီးမင်းကုန်းဖျက်ကုန်းစားတဲ့ကြီးရွာတွေကအန်အန်ဒီပါတီကိုထောက်ခံတဲ့သူတွေဟာလာမယ့်ရွေးကောက်ပွဲမှာအန်အန်ဒီကိုမဲပေးဖို့အတွက်အင်အားပြလှည့်လည်ပြီးမဲဆွဲစည်းရုံးခဲ့ကြတာပါ။ဒီလိုလက်လက်ပို့အတွက်ဦးဆောင်တဲ့သူမရှိပဲပါတ
ပြည်သူချင်းချင်းပဲမြန်မာချင်းသူရလူတွေဆုလာကြတာပေါ့မြန်မာချင်းသူရလူတွေဆုလာကြတာပါအလန်တွေ၊ဗီနိုင်းတွေချိန်ဆွဲထားတဲ့ဆိုင်ငယ်တွေကားတွေနဲ့အန်အန်ဒီပါတီကိုဝင်းရနေသူတွေဟာပါတီအောင်နိုင်ရေးတချင်းတွေကိုဖွင့်ပြီးပေကူမျိုးပေါ်ရန်ကုန်ဘကိုကားလမ်းမတစ်လျှောက်မှာလှည့်လည်ခဲ့ကြတာလည်းဖြစ်ပါတယ် အနာရှင်စနစ်ကိုတွန်းလှန်ခဲ့တဲ့ပါတီဖြစ်တယ်လို့နှောင်းရှင်ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်လိုတာကြောင့်အန်အန်ဒီပါတီကိုဝင်းရံခဲ့တာဖြစ်တယ်လို့လှည့်လည်အင်အားပြရမှာပါဝင်ခဲ့တဲ့လှည့်ကူးမျိုးနယ်ဒေသခံတအူးကဆိုပါတယ်ဒီမိုကရေစီစနစ်ဆိုတာအပြန်အလှန်လေးစားတဲ့စနစ်ကိုကျွန်တော်ကကြိုက်တယ်အဲ့ဒါကြောင့်အန်အန်ဒီကိုဝင်းရံတာဒါပြည်သူအားလုံးလည်းဒီစနစ်ကိုဦး
Legum Mule Drema, Mother Democracy, Fajo Party, Pian, Pican Pew Party, Pizu Shizong Party, Pirozu Conjus on Party, Sala Party, Delay, Yoko, William Shimay Domane, Chibari. Peshi Chenema, Annali Padiga, Ruby, Janet Party, Riha, Akulu, Lele, Yabia Mugu, Legum Mule Drema, Los on Arom, Shiribau. Covid 19 Yoga, Chibuan, Raja, Padigo, William Tokan, and Turi, and Ned, Lele B, Messes, Sion, Damugo, Mapulu, Legum Mule, Annali Party, Baga, Mira, Jacan Sarasan, Topian, Tagabare. Tabame, Yabia Lele, Ned Pidu Riha. Covid 19 Yoga and Pathabi, Jama Wujitanaga, Topian Hara, Nujajago, Lainamu, Anerago, Tuya Delu, Piro Yoga Commission, Autobaran Sali and Yabanga, Topian Tower, yeah.